ပြင်ပြရမယ်ဆိုတော့ အစွဲတော့မရှိပါဘူး ငါဗုဒ္ဓဘာသာဖြစ်ကို အပြိုးကြီးမလို့တော်သိရနော်တော်သိရနော်သိတယ်ဟုတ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 ်ဟု
ဘုရားကလည်းဘုရားကလည်းလှုပ်လိုက်တယ်ဘုရားကတော့အကောင်းလုံးလှုပ်ပေးတယ်ဟိုမဟုတ်ဘူးမညိုညီဘူးနေပါပြီပါတော့ဆိုတော့မလဲအစောကြီးစီလေအဲ့ဒီမျိုးထက်ချက်ပြုတ်ပေးတယ်ဟိုဘယ်လိုပြောမလဲစုကံပြုတ်အဲ့ဒီမျိုးလာရည်လေအဲ့ဒီမျိုးအစုကံမျိုးအဲ့ဒီမျိုးလာရည်အကောင်းလုံးလှုပ်ပေးတယ်ဒါပေမဲ့လို့သူ့ကိုမေးတယ်နော်လည်းလို့ဒီခုကနေတင်ကြီးလို့နေဟိုသူကဘယ်လိုသူ့မှာဟိုမရှိဘူးလေတော့စီလေသူကခရီးရမဲ့ရောက်တယ်ပြေတော့ကိုပြန်ရောဘောလုံးကလည်းရောက်ပြီဘောလုံးကတော့ကိုပြန်ရောဘောလုံးကဒီဒီကမှတင်သွားတယ်နေ့ခွာရေးတမန်လည်းဘောလုံးကကြည့်လည်းကြည့်ကြည့်လည်းကြည့်ပေါ့နော်ကိုပြန်ကြောပြတယ်ဒါပေမဲ့လို့အမကြီးကဟဲ့ဘာတိရောလဲအမသာမပဲကဟိုမီးလုံးကမြောက်မှာပေါ့ဘောလုံးကအဲ့ဒီလိုပြောတယ်အဲဒါပေမဲ့သူကသူကြီးကြောင်းတော့အဲ့ဒီမျိုးပေါ့နော်မိဘကခုနကဟိုဘုံပြောတယ်မိကခရီးရန်ဖြစ်လို့ตาตมีอ่ะขึ้นเนี่ยขึ้นอ่ะดิไอ้หนูမျိုးดิพ่อคุณน่ะก็เจอดีเลยดิแต่ว่ากูอม้าหีอ่ะขึ้นเนี่ยขึ้นดิไอ้ตาตมีนี่เยอะมากขึ้นเนี่ยขึ้นดิอ๋อพ่อเราบาตาอีเนี่ยตลอดเลยอืออจิมาอ่ะเมคเลย2รอบอ่ะอะหล่ายอกจ๋าอีเลยแต่ว่ากูพ่อเราตาเปียงอ่ะขึ้นเนี่ยเปียงมาไม่ขึ้นพ่อเราบาตาอีเนี่ยไอ้หนูမျိုးขึ้นดิกูเว้ยไม่ดูกูอ่ะเออว่าตบอเดียวไม่ดูป่ะตีจาละตะคู่ไอ้มาอายอภิษหมดเนาะအိုးဥစဉ်တေးကြတာတခုကတော့အဆောင်ဖြစ်တဲ့အမျိုးသမီးတွေကသူ့သားသမီးတွေကိုသူတို့ဘာသာတွေပဲတူတွန်းလိုက်ကြတယ်ဟုတ်အဲ့လိုအဲနောက်ပြီးကြတော့အမျိုးသားဆိုတာဖေးနဲ့အခုဒီကမမမိုးပါပါဝင်အဖေဟာအိမ်အောင်ကြပြီဆိုသူကစီဝါရှာတာနဲ့ပဲတခုပေါ့နော်ဒီအဖေပဲဖြစ်ဖြစ်ပေါ့တကူအလုံးနဲ့ကိုလုံးတော့သားသမီးပေါ်မှာဂီးမဆိုင်တော့ငွေပြီးပြီးကျွေးမယ်ဇနီးများစိတ်ချမ်းသာမယ်ကလေးဒီတော့တင်းနဲ့အစင်ပြရမယ်အဲ့ဒီစိတ်နဲ့သွားနေတော့ကြာသွားတုံတွင်တွင်ဘာသာတရားတွေအသည့်ကိုကိုရန်နဲ့အာနေခဲ့မယ်သူကအစဟုတ်အဲ့ကြတော့မပေးနိုင်ရဘူးခုနကရင်ကြီးလေးမှာတင်တန်းလေးမပုတ်ခဲ့ဘူးဒါမဲ့ဒီဒကမမဆိုးပေါ့ကငငယ်အတိုင်းခရိယန်နေနဲ့หนีခဲ့ကြတယ်ခရိယန်ရင်ကြီးမှုယုံကြည်မှုဆိုတော့အခုအမှန်သိရင်တော့ဖြောက်ပြဖို့ကက်သွားတယ်ဟုတ်ဒါအစွဲလीဆိုတော့ဖုံးမွှန်းကြတော့လက်ခံတယ်ဒါမဲ့ခရိယန်ဘဝမှာဗုဒ္ဓဘာသာလုံးလုံးဖြစ်ပြီးတော့ခရီးရဲ့အယူအမြင်တွေအကုန်ပြောင်းပလိုက်တဲ့လူတွေတွေ့ရတယ်အမျိုးသမီးအဲ့သူတို့ကြောင့်အဲ့လိုနူးညံ့တာဘလို့နူးညံ့လဲဆိုရင်ခရီးရဲ့ဘာသာပေါ်မှာပြန်မပြောတော့ဒီဘာသာဘလောက်တာတယ်ဘလောက်ကောင်းတယ်ဆိုတာပဲသူသိတဲ့အတွက်နှစ်ဘာသာရှင်းပြီးတော့ဆွေးနွေးလိုက်တိုင်းမှာဘုရားဘာသာကအသာချစ်ကိုသာသူပြောတယ်ခရီးရဲ့ဘာသာရဲ့အမုန်းကိုမပြောဘူးနာကြိုးပြောထားလို့ပေါ့ဘလို့အသာလဲဆိုတော့ဘဝတန်မြာဆိုရင်ရှိတယ်ဆိုတာသူယုံတယ်ရှိဘွားနောက်ဘွားကိုသူကလက်ခံတာအခုအမြင်လေးထဲမှာပဲအရင်တော့အစင်မပြေခဲ့ဘူးအခုအစင်ပြေလာတယ်ဒီမှာလည်းဘွားကပြောင်းသွားတာစိတ်ဓာတ်တွေပြောင်းလာလှုပ်ရက်တွေပြောင်းလာတယ်အဲ့လိုပေါ့ကြောဝါချမ်းသာခြင်းစင်ရခြင်းဒီလိုပဲဒီရရမှမိုက်မဲပြီးတော့ရသမားတွေဖြစ်သွားတယ်ဒါမျိုးတွေအများကြီးပဲအဲ့တန်တရားဘွားထဲမှာလည်းအမားအမှန်တွေယူချတာရယ်နောက်ကြတော့ဗုဒ္ဓဘာသာအီဂျန်မှုရယ်ပေါ့အရေးကြီးတာပတ်ဝန်းကျင်မှာပဲအဲ့ဒီအခုစဉ်တမီးလေးရဲ့ကိုခိုင်မင်းတို့ရဲ့သမီးလေးပေါ့ညာတက္ကမအနိကရှိတယ်သူ့အမေလည်းရှိတယ်အဲ့တော့ကလေးကသူ့အဖွားနဲ့နေခဲ့တယ်ခရီးရန်အတွင်းပဲရှိကြတော့အဖေလက်ခံတဲ့တက္ကမလိုပဲသူအေးကဗုဒ္ဓဘာသာလို့သူပြောပြီးမယ်ဗုဒ္ဓဘာသာရဲ့အငွေ့အသက်ရတာခုမှမရခဲ့နော်အ ਨੇ ဆုံးဗုဒ္ဓဘာသာမိသားစုနဲ့အမေနဲ့နေခဲ့တော့ပြန်သွားပြောင်းသွားတယ်ဒါပတ်ဝန်းကျင်အဓိကပဲလို့နောက်ပြီးကြတော့လိလာနိုင်မှုစွမ်းအားနဲ့ကွာတယ်အခုသူ့ဘာဆိုပါသူ့မဆိုးပပဝင်ပြောတယ်ဖမွေဒီချေအမမဖတ်ချင်တော့ဘူးပေါ့ဖတ်ရင်လေပါဠိစာဆိုတော့ခက်တာဟုမျက်စိလဲတာဟုဟိုရောလဲရောနေမယ်လေအဲဒါမဲ့နော်ဗာကျုပ်ဆရာတော်ဖျားကြီးတို့တီတခုဆရာတော်ပဲဟောပြန်တော့ကောင်းမြန်ပြီဆိုတော့ရင်ထဲမှာတော့ရှိတယ်ဒါမဲ့အဖို့ပြရသေးဘူးပေါ့သူဖို့ပြပြီးပေးဆက်မဲ့အချင်းတော့တစ်ချိန်တော့ရှိမှာပေါ့ဟုတ်လားဘယ်လိုမြင်မိလဲဖုံးပြတော့
အဲ့တော့အခုသာတော့အဲလာတဲ့ဒကာဒကမတွေကိုဆွေးနွေးတဲ့ပုံနဲ့ပါဒကာတော့အနေနဲ့အခုပြောတဲ့ဖြစ်စဉ်ထဲမှာဒကာတော့ကအိမ်အောင်ကြာနေဒကမကိုဘုရားဘာသာဖြစ်ရမယ်ဆိုတော့ခိုင်းမျက်ရှိလားမရှိပါဘူးခင်ဗျာ။မကြောင်ဘလူဖြစ်ပြီးယူလာလဲကိုယ်ပွဲကိုယ်ပြုရင်ပြောင်းလဲခဲ့တဲ့မျိုးသမီးဖြစ်တယ်လို့ကိုယ့်ရဲ့အမားတွေကိုလက်ခံနိုင်တဲ့မိန်းမတယောက်အနေနဲ့ဟုတ်ပါဗျာ။နောက်တစ်ပိုင်းကျတော့ပြီးတော့သူတော်တော်များများဟန်လုံးနေတယ်ဗျာ။အေးပါအဲ့ဒီအတွက်ဘောဆိုရင်ပြီးတော့တိတ်မခံတော့ဘူးတရားဓမ္မလည်းပြီအလာကိုတော့ခဲ့ရလားတော်တတိရှိတာပဲဓမ္မတော်တတိရှိရပဲအယတမကိုခက်တယ်အမှန်တရားမှရောက်ဖို့နောက်ဆုံးဘာသာတရားနဲ့စုဝင်တော့တိတ်မလွယ်ဘူးဒါကြောင့်ဟိုခရီးရနေလဲအရေးဖြတ်တာတို့ဝိသေဖြတ်တာတို့သူလုပ်ကြလေသူတော့သို့တော်လူတွေကောင်းမှတို့ခက်တယ်ဦးစင်းတိရတော့သူ့ရဲ့လူတွေကောင်းသွားတာအချိန်လေးတစ်ခုကြောင့်ပြောင်းလဲရဆိုရင်အဲ့လူဒါချစ်လို့ဉာဏ်နာလဲတကောဒကမဘုံမှာအဲ့လိုရှင်းမိလို့ပြောင်းလာတာဒါဦးစင်းအမြင်မိတာပါဟမ်ဟုတ်ပါဟုတ်လားအဲ့လိုပဲလားတကမောအလိုမြင်မိလားဤနော်ဟိုလူကပေးဆက်လိုက်တာပေါ့ဘာသာတရားကိုပြောင်းတာပဲဖြစ်ဖြစ်အခုလိုခရိယံဘုရားကျောင်းလည်းမတက်ဖြစ်တော့ဘူးဆိုတာကိုယောက်ကျောင်းနဲ့ဘုရားဖြစ်ရင်ကိုယ်လည်းသူ့ပေါ်နားလည်လိုက်တယ်အဲ့လိုပဲယူဆမှာပေါ့ဆိုတော့ဗုဒ္ဓဘာသာအတွက်အာနာချက်အနေနဲ့ခုနဆရာတော်ဘုရားကြီးတရားသိဆိုအာနာချက်အနေနဲ့ဘာတွေမြင်မိလဲစိတ်ထဲမှာမကြည်နပ်တာလေးတွေငငယ်ကကြားခဲ့မှုတွေဘာတွေရှိလဲပြောပြပါဦးအဲ့ဒါကျတော့လေခမို့ရဲ့ဟိုဘယ်လိုမလဲအမနာနဲ့ပြောဒါဘုရားမှာပဲသိသိလို့ပြောတာမပြောတတ်တာဘူးလေအားနေချက်ကဘယ်ဟာဟိုကြည့်ပြီးအားနေချက်ပြောရမလဲဆိုတာလေအဲ့လိုမျိုးမပြောပြတတ်ဘူးခမို့ရဲ့ဒါမဲ့တခါတလေကြိုက်ရင်အဲ့အဲ့အဲ့ဒါလေးပြောဟိုဘယ်လိုပြောမလဲဘုရားဘာသာမှာဆိုလဲသူ့ဘာသူနေဆုံးမတုံတင်မှုကြီးရှိရဲ့ဟုတ်တယ်ရှိရဲ့ဒါမဲ့တချို့ကြတော့လေဒီလားဟိုဘာလဲဘုရားရေတော့ရှိခိုးပါရဲ့ဘုရားဟိုဘာလဲအဋိဋ္ဌာန်တွေဝင်တဲ့ပတိတွေစိတ်တဲ့အလူတန်းတွေလုတ်တယ်ဟိုဆင်းရဲရဲလူတွေပရဟိတတွေဘာလဲအဲ့လိုမျိုးလုတ်တယ်အဲ့လိုလူတွေကတခါကြရင်ဟာဆဲတာလေအဲ့လိုမျိုးကြတော့မကြိုက်ဘူးဘာလဲဘာလဲပြောတော့ဘုရားပါသားတဲ့ဒါကနူးညံ့မှုမရှိဘဲနဲ့ကြမ်းတမ်းသွားတာပေါ့ဟိုသူများမြင်မှာကြတော့အဲ့လိုမျိုးတွေလုတ်ကြပြီးတော့တခုခုကိုမကျေနပ်လို့ရှိရင်ဟာပြောကြတာလေအဲ့လိုမျိုးတစ်ဖက်အဲ့လိုမျိုးတွေပြောတာဆိုအဲ့ဒါကြတော့ဘုံဘုံကောင်းတယ်အဲ့ဒါလည်းအများဆုံးမေးတဲ့မိခွန်းပဲတကယ်လဲအဲ့လိုပဲမတူညီတဲ့အိမ်တော်ကြီးကထွက်လာတဲ့အတန်းထဲမှာဒီအတန်းတကယ်ပါတယ်ဦးစင်းတကြောင်ဝမ်းတောင်းတာသေးတယ်ဒါကြောင့်လဲဆိုတော့ဗုဒ္ဓဘာသာဖရာရဲ့အဆုံးမမင်္ဂလာတရားနဲ့အညီနေရမယ်နေကြတယ်ဒါပေမဲ့ဒီကနေ့ကမီယိုပလာဖြစ်တဲ့အတွက်အဖေဗုဒ္ဓဘာသာဖြစ်လို့သာဖြစ်တာရဲတော့တာတော့တာပဲဆဲတာဆဲတာဖြစ်ပေါ့ပရိဒါလှုပ်တာလှုပ်တာလေဗုဒ္ဓကပရိဒါလှုပ်တာကိုပရိဒါစိတ်ထားကိုတသက်ရှိတယ်အပရိယဟာနိယတရားဆိုတာနာဟုတာဥစဉ်တို့ရောလေးလာလာလို့ပေါ့နော်ဘုံကြီးတိုင်းလည်းမပြောပါဘူးတင်လည်းမတင်ပါဘူးဆိုတော့ဘာသာတရားကတော့မရိုင်းပြဘူးတူးချင်းရဲ့ခံယူမှုသူ့ရဲ့ပတ်ဝန်းကျင်ကြောင့်တော့ရိုင်းပြတတ်တယ်ဒါငင်းရာကိုမလူတာဆိုတော့ဘာသာတရားမရင်ပြပြီမဲ့ဘာကြောင့်ရိုင်းလဲပြန်အတ္တကြီးသွားတယ်ဘုရားဘာသာတွေကခေါင်းဆောင်တွေလဲသူလောဘဒေါသနဲ့အတ္တကြီးသွားမရမရတော့ဒေါသဖြစ်တယ်ဒေါသဖြစ်တော့လုတာပေါ့လောဘကြီးလို့ဒေါသဖြစ်တယ်လीလောဘကြီးဆိုအတ္တကြီးတာလीအဲဒါပါပဲဆိုတော့ဘုံမောရဲ့အဲ့လိုလူတွေဘယ်လိုလုံမလဲဆိုရင်သူတို့အနေနဲ့တကယ်စစ်မှန်တဲ့ဘုရားဘာသာအငွေအသက်ကိုတကယ်ရလာခါတော့သူနင်းရသွားတာပါတို့ဘုန်းကြီးကြောင်းမှရှိတယ်ပေါ့ကွာ။ဘာလဲဆိုတော့ဆရာတော်ကြီးတွေကကြောင်းမှကိုရင်လေးတွေဘောလုံးနေကန်တယ်ပေါ့။ကလေးပဲကလေးလိုလုံးမှာပေါ့။လူမိုက်ပဲလူမိုက်လိုဆင်းမှာပေါ့။ရှိမှာပဲ။ဒါမဲ့ကြောင်းနိုင်ရင်ကြီးကိုကြော့ပြီးလာတယ်။ဘုံမွေရဲ့ဦးနာကိုရင်လေးတွေကကြော့တယ်။ငါလည်းငငယ်အဲ့လိုပါပဲကွာလို့ပြောရတာပေါ့။ငါလည်းငငယ်ဘောလုံးကန်ခဲ့တာပါပဲပေါ့။ဒါမဲ့ဒီအချိန်မှာတော့မင်းကဆင်းကန်ကမ်းမလားမကန်တော့ပါဘူး။ဒီဘောရဲ့အတိမရင်ချက်ချင်းချိန်မှာတော့မှားတာပါပဲ။က
คุณน่ะหลุเวตะกะมาตะกะลาเปียวเราปรายิดะคุณเยชิโลลุ่นน่ะพี่อุ้มเหรอเนาะคุณน่ะแซ่บีย้ายมะซะไอ้บ่มางางะสีนาโอน้ําเลวูละกว่าซูย้ายปะล่ะนี่ขึ้นไหนล่ะอุ้ยเนี่ยเนบ่สรอกเคลียร์จ้ะรอยะตะมาริมาเลยมาคุณน่ะสิดาเว้ยဟုတ်တယ်နော်ဟိုဒါလိုပဲခုနလိုလူအိမ်တော်ကြီးဖောက်ပြန်တာအရင်ကခရီးရန်ဆရာကြီးအိမ်တော်ကြီးဖောက်ပြန်တာကစတဲ့ဘူးအမှုများတယ်ပေါ်တယ်နီးစက်တယ်အဲ့ကြဲထဲမှာတကယ်ကိုအိမ်တော်ကြီးအဲမဖောက်ပြန်တဲ့ဆရာကြီးကတော့တော်တော်များများနာမည်လဲကြည့်လို့အစင်းလဲပြကြဆိုတော့အဲ့လူနဲ့ပဲဆိုင်ဘုရားသခင်နဲ့မဆိုင်ခရစ်တော်နဲ့မဆိုင်ကျမ်းစာကိုမဖတ်လာမဟုတ်ဘူးခုနလိုပေါ်အစ္စလမ်ကြတော့အညီမျှတာပေးနေ၄ရောက်တော့ယူရမယ်ဆိုစားပါတာကျန်းသာထဲမှာကိုကိုရန်ထဲမှာကိုစူပြီးသားညင်ကိုမရဘူးပုံမနဲ့တကယ်လိလာတယ်ဆိုတော့အဲ့လိုယူပြီးရင်ဆိုဘာလုပ်ရမလဲညီများမြတ်အောင်ထားရမယ်လောဘဒေါသမဖြစ်စေအောင်အကုန်လုံးအတူအိတ်သာအစမျက်မြတ်တာလည်းအိပ်ပြီးရမယ်ချောတဲ့မိန်းမတွေမှာအတူမျက်မြတ်အိပ်ပြီးတော့မချောတဲ့မိန်းမမိန်းမကြီးမလို့မအိပ်တော့ဘူးအဲ့လိုမဖြစ်အောင်မိန်းကြီးတောင်းဆိုခင်ဗျာကိုရရမယ်ဆိုပုံစံမျိုးတွေတော်တော်လေးလေးသူတို့ရဲ့တက်ကွာတွေသူတို့ရဲ့ကိုရန်ကျမ်းရဲ့ဟဒီစီအကုန်လုံးပုံပုံလေ့လာပါလေဒါကြောင့်ဒါလေးပြောပြတာပေါ့ဆိုတော့ကွာခုနပြောလို့ပေါ့လူနဲ့မူမှာဘုံဘုံကတော့ဘုရားဘာသာမလို့ဘုရားကမူကောင်းတယ်လေပြတ်မလို့လောကနဲ့လိုက်လျောညီကြည့်ဖြစ်တာဘုရားဘာသာသိပ္ပံပညာနဲ့လိုက်လျောညီကြည့်ဖြစ်တာဘုရားဘာသာဒါဥစဉ်ပြောချင်တာလေအဘုံဘုံကဘုံဘုံဆွဲပြတာမဟုတ်ပါဘူးဒီနေ့ကဘာလက်ခံလာပါလေအဲ့တော့ဘလို့မြင်မိလဲဘုံဘုံပြောတာဖန်ဆင်းတာနဲ့ပတ်သက်လို့ဒုဒကမာကဲလက်ခံဟင်ဟုတ်တယ်အဲ့အဲ့ဘာမစီစစ်တာစီစစ်ပါဘုံမွားလေဘုံမွားအဲ့လိုစီစစ်တာဒီကခရီးရန်ဆရာတွေဘုံမွားစီလာတယ်ဟိုတခါကြီးတောင်လည်းလာတယ်ဟိုမနေ့ကသူနဲ့အင်းဆွေးနွေးသေးတယ်ဆိုတော့ဘုံမွားမိတဲ့မိခွန်းရဲ့နောက်မှာအသက်ကြီးလာရင်မလုပ်ဘူးတို့ဘုရားပါသမားဝိပဿနာဆိုတာရှိတယ်ဝိပဿနာဆိုတာအခုဖြစ်နေတဲ့ခေါင်းလေးလှုပ်တာခြေောက်ကြည့်တာအဲ့ဒီပုံမှာအာယုံပြုတ်နေငိမ့်သောစိတ်နဲ့သာပြုတ်နေဝင်လေထွက်လေလေးနဲ့အသက်ရှင်ချမ်းသာနေဒီကနေ့ဒီအဲ့တက်ကလေးထွက်ပါဟူးဆိုမှတက်ထွက်ပါမှာတော့ဘုရားသခင်ယုံကြည်ပါလေလို့ဗဇက်ကပြောနေနေရဲတော့ပြီလေယုံရင်ယုံနေတာပဲဖြည့်ရည်တော့ပြီလေယုံတာပဲဟုတ်တယ်နော်အဲ့တော့စိတ်ရဲ့တည်ငြိမ်မှုထိမ့်သိမ့်တဲ့ဗုဒ္ဓတရားဟာနိဗ္ဗာန်သွားတယ်ဆိုတာမငင်းနိုင်ပေမဲ့ယုံကြည်ပါတယ်ဆိုတဲ့လူဟာအကြောင်းတရားတစ်ခုကြောင့်ယုံကြည်ခြင်းဖြစ်စီရတယ်ဒါကြောင့်ဘုရားဘာသာရဲ့အာသာချက်ကိုတော့ဘုံဘုံကအသက်ကြီးလာလေဘူးတည်တာလေလို့ထင်တယ်။ဒါပေမဲ့ခရီးရန်နေလဲတော့တည်တဲ့အထိပျော်ပျော်နေပြီးတော့ကောင်းကင်နိုင်ငံသွားတယ်ဆိုပြီးတော့အော့ဆရာကောင်းတာသိလား။ဒါကတော့ခရီးရန်နေတည်မငိုကြဘူးဗျာ။တော်တော်များများနေမငိုဘူးသိလား။တမပါဗျာ။တွေ့ဘူးလား။တွေ့တာဟောပြီးခဲ့တဲ့ဟွာပြီးတော့သူ့အမေဆုံးတော့အင်းသူ့ရောက်မှကဘာမှကဘာမှเนี่ยเอาไม่ใช่เนี่ยเออๆไปดูเว้ยเออๆนี่ล่ะโอเคเออๆยันเลยสิกาวนะเออๆๆอะเราเออแล้วอามันเกมาดูย่อไอ้เนี่ยมีรอยซ้อมมั้ยซะตีดิอ๋อตีดิซะคือดูย่อมะกวยแท้เสร็จเลยอ่ะพยามาไอ้ดัลลิกากฤษณะเนี่ยตั้วอยู่แล้วดูย่อเปลี่ยนมาတော့อ๋อซีโอดูย่อจริงตะละเนาะเออๆซีโอซ้อมอ่าฮะอ๋อไอ้ชิมอ่ะบอทอชิมงงเนาะเวลาเนี่ยไม่ได้อ๋อไอ้ชิมอ่ะวิดีโอคอลเนี่ยพี่ก็เล็บป่ะแล้วไม่ป่ะนะตั้วดีตั้วไปบ่ดีแล้วเปลี่ยนแล้วก็ไม่มีตาเอ้ยบ่เซลโลอ่ะเซนาอีฟอเอ้ยบ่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 แล้วดาวซ่อมมีเยอะมันเอาปีมาบ่นี่อืมๆๆเนี่ยจ้ะแล้วเยอะซ่อมเนี่ยอืมๆๆๆซ่อมมาตีอ๋อไอ้တော့ก็มาลีมงูรอบว่ามันมูบ่าวกูงูเลยตัวเรามันมูเลยนึ่มย้อดอ่ะเอามงูหั่นล่ะแล้วอ่ะเสียงแล้วก็มาดูย่ออุ๊มาเออมงูซะเออๆๆหอดดิดูย่อดูย่ออุ๊มาดีอ่ะครับดูย่อโหตะโจดะเนี่ยดูย่อตลอดตลอดไม่ทิ้งหน่อยครับไอ้บ่กูกูเรียนเราไม่ทิ้งหน่อยครับเดี๋ยวงูโดมิ้มมาไล่กูช่วยฉิดถ่าวตู้หมองตู้หมองจ้าวเนาะมันมาปัญญาเสียแหละ2รอบแล้วครับอ๋อ